မင်းမမင်းမကိုမောင်ကျေးဇူးတင်ပါတယ်နော်မောင်ရဲ့မိသားစုကိုအခုလိုမင်းမချစ်ပေးတဲ့အတွက်မောင်မင်းမကိုတကယ်ကျေးဇူးတင်ပါတယ်ကွာကျေးဇူးတင်စရာမလိုပါဘူးမောင်ရဲ့ကျမတခုမင်းမမောင်နဲ့ကျမကဘာလဲလဲလင်မယားတွေလေးမင်းမရဲ့အဲ့ဒါဆိုရင်မောင်မိသားစုရဲ့ကိစ္စလည်းကျမမိသားစုရေးကိစ္စပဲလေမဟုတ်ဘူးလားမောင်နဲ့ကျမကြမှာမပြောပြရတော့ပဲထင်ချန်ထားစရာလေးရှိတယ်လားမောင်ပဲပြောဘူးလေလေလင်းရမရရဲဆိုတာအရင်နေ့ဆုံးသတိနေပါဆိုဒီတော့မိသားစုရေးကိစ္စကိုမိသားစုဝင်တယောက်အနေနဲ့မောင်ဘက်ကမိမကိုတတ်မှတ်ထားတယ်ဆိုရင်မပြောမဖြစ်ပြောပြတဲ့နယ်လို့မထင်ဘူးလားမောင်မှားသွားပါတယ်မိမရဲ့မောင်ကလည်းမိမစိတ်ညစ်မှာဆိုရယ်ပြီးတော့မောင်ရဲ့အပူတွေကိုမိမကိုမပေးချင်တာကြောင့်မောင်တမင်မပြောပြခဲ့တာပါဟောတောင်းပါမယ်နော်မောင်လေးကျမစိတ်ဆိုးတယ်သိလားဒါပေမဲ့ချက်နေတော့လဲခွင့်လွှတ်ပေးရမှာပေါ့နောက်တစ်ခါကျရင်မောင်နဲ့ပတ်သက်တဲ့အရာအားလုံးကိုမိမကိုပြောပြမယ်ရပြီလားပြီးရောကျမကိုမလိန်တော့ပါဘူးလို့တော့ဂတိပေးရမယ်နော်မိမကိုမလိန်တော့ပါဘူးလို့ဂတိပေးပါရဗျာမဟင်ကြောင်ဆက်ဆက်လုံနေနဲ့မိမကမောင်မရှိသမျှဘယ်အပူမဆိုအတူတူမျှဝေခံစားပေးနိုင်တယ်နော်မဒါပေမဲ့မိမကိုလိန်တော့မကြိုက်ဘူးဒီတလောကလုံးမှာမိမယုံကြည်ရတဲ့သူအဖြစ်သတ်မှတ်ထားတဲ့မောင်ကိုယ်တိုင်ကပါမိမကိုလိန်မယ်ဆိုရင်မိမဘသူ့သွားပြီးယုံကြည်ရမှာလဲဟမ်မိမရဲ့မောင်ကလေးပေးပါတယ်ကွာတလောကလုံးမောင်လိမ့်ချင်းလိမ့်မယ်ဟောရီကမောင်မိမကိုတော့လုံးဝမလိမ့်ဘူးရပြီလားမောင်ကလေကြောင်ဆက်ဆက်လုံဖို့လောက်တယ်ဟွတတိထားနေနော်မာလေ